ယခုဆိုရင်စင်မြတ်မော်ကိုရောက်ရှိလာတာကတော့ Slide Tan Khui Sai ကြားမနိုင် Club ပဲဖြစ်ပါတယ်စင်မြတ်မော်ကိုတက်ရောက်လာတာကတော့အောင်ထွန်းဘူဒိုယိုယာ Club ပဲဖြစ်ပါတယ်ခင်ဗျာအောင်ထွန်းဘူဟာဆိုရင်အသက်18နှစ်အရက်5ပေ5လက်မ Weight 52ကီလိုရှိပြီးတော့ပြိုင်ပွဲပေါင်း73ပွဲရှင်ပြိုင်ထားပါတယ်12ပွဲနိုင်တပွဲတည်းရလက်ကိုပိုင်ဆိုင်ထားပြီးတော့ရှုံးပွဲလုံးဝမရှိသေးတဲ့ကစားသမားဖြစ်ပါတယ်ခင်ဗျာဟုတ်Thank you.
โอเคครับเนี่ยคือဆိုရင်တော့ slide tan khu shay เนี่ยအောင်ထုံးဘူပွဲမှာအောင်ထုံးဘူဆက်လက်မရှင်းပြနိုင်တော့တဲ့အတွက် slide tan khu shay အနိုင်ရရှိသွားပါတယ်ခင်ဗျာဆက်လက်ပြီးတော့ငါးကြီးစိန်ခေါ်ပွဲများကိုဆက်လက်ကျင်းပမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာငါးကြီးစိန်ခေါ်ပွဲပထမပွဲမှာဆိုရင်တော့9 ounce လောဝိဝါရီယာနဲ့မောင်ဇော်ဟန်တာဝရီသားတို့ရှင်းပြမှာဖြစ်ပါတယ်ခင်ဗျာ